Hello အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့ကျွန်တော်အခုမလေးရှားမှာနေတဲ့သူတွေတက်ပေါ့နော်မလေးရှားနေတဲ့သူတွေအတွက်ကအခုမြန်မာတန်ရုံးကိုသွားပြီးတော့ရက်ချင်းယူလို့မရတော့ဘူးပေါ့နော်သူတို့ကအခုဒီ online နဲ့ရက်ချင်းယူတဲ့စနစ်ကိုပြောင်းသွားပြီဖြစ်တဲ့အတွက်အများအတွက်အဆင်ပြေရပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဘယ်လိုရှောက်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးပါမယ်နော်ကျွန်တော်တို့ဖုန်းထဲကနေ Chrome ပဲဖြစ်ပြီးတော့တခြားbrowser ပဲဖြစ်နော်ကိုသုံးမဲ့ browser တစ်ခုကိုဝင်လိုက်ပါအခုကကျွန်တော်ကဒီChrome ကိုဝင်မှာပေါ့နော် sorry ဒါလေးဒီ Chrome ဆိုတဲ့ဟာလေးကိုကျွန်တော်သုံးပါမယ်အဲ့လေးကိုတစ်ချက်ဝင်လိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နားလေးကဒီနေရာလေးပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ဘယ်လိုရေးရမလဲဆိုလို့ရှိရင်တော့ www.mekl.org ဆိုတော့ရေးလိုက်ပါဒါကိုရိုက်ချလိုက်ပါကြည့်တော့ဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ဒီနားလေးကပေါ့နော်ဒီနားလေးကဒီ QR code ရယူရနှိပ်ပါဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြောကျွန်တော်ဒီမှာရှိတဲ့သူရဲ့သတ်မှတ်ချက်တွေပေါ့နော်ဒါလေးကိုတည်ချာလေးနားလည်အောင်အရင်ဖတ်ထားပေးပါနော်အဲ့လေးကိုနားလည်ပြီဆိုလို့ရှိရင်တော့အောက်မှာကျွန်တော်ဒီအပြတန်းလေးနဲ့ရှိတဲ့ဟာလေးကိုအထက်ပါအချက်လေးများကိုတည်ချာဆိုဖတ်ရှုပြီးသဘောတူပါဒီဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါကြည့်ဒါဆိုလို့ရှိရင်တော့ဒီပထမဆုံးအနေနဲ့ဒီနာမည်အပြည့်အစုံ English စကားလုံးပေါင်းနဲ့ရေးပါဘောနော်အဲ့ဒီထဲမှာကျွန်တော်နာမည်အပြည့်စုံကိုတစ်ချက်ဖြည့်ပေးလိုက်ပါဒီမှာနာမည်ကိုတစ်ချက်ဖြည့်ပေးလိုက်ပါပြီးတော့ဒီအောက်နားလေးကpassport မင်းဆောင် NRC number ပေါ့နော် passport တို့မဟုတ်ကျွန်တော်တို့မြန်မာနိုင်ငံကမှတ်ပုံတင် number ကိုရေးပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီနားလေးကဒီအခုမြတ်ထိုးထားတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့တစ်ချက်နှိပ်လိုက်ပါပြီးတော့ဒီမှာအပေါ်ဆုံးမှာပေါ့နော်ဒီမှာ select a state ဆိုတဲ့ဟာကပြည်နယ်ကိုရွေးချယ်ရမှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ကုတ်ပြည်နယ်ကိုရွေးရမှာပေါ့နော်ကျွန်တော်ကလေးမြင့်ဆောင်ချင်းပြည်နယ်ကိုရွေးမှာဖြစ်ပါတယ်အဲ့မှာကုတ်ပြည်နယ်ကိုရွေးရမှာပေါ့နော်ပြီးတော့ဒီနားအောင်နာလေးကမြို့နယ်ကိုနံပါတ်ကိုရွေးချယ်ပါဆိုတဲ့နေမှာအဲ့မှာတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာနေလဲပေါ့နော်ကျွန်တော်တို့ချင်းပြည်နယ်မှာဆိုလို့ရှိရင်တော့မျိုးရှိတယ်ပေါ့နော်ဟာခါရှိမယ်ဖလမ်ရှိမယ်တနက်တူဘီရှိမယ်ရေဇာရှိမယ်ပေါ့နော်ကျွန်တော်အခုဟာကကျွန်တော်ဒီဟာလေးရွေးမှာဖြစ်ပါတယ်ဒီဟာလေးပေါ့နော်ရာဇာနာ9ဆိုတဲ့ဟာလေးကိုရာဇာနာကိုရွေးမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်တော့ဒီမှာရာဇာနာ9ပြီးတော့အောက်မှာကကျွန်တော်တို့မှတ်ပုံတင်နံပါတ်ပေါ့နော်6လုံးကနန်း6လုံးကိုအကလေးအခရာဖြစ်ပြီးတွဲမှာအဲ့ဒါလေးကိုကျွန်တော်တို့အကလေးအခရာနဲ့ဖြစ်တွဲမှာဖြစ်ပါရနော်ပြီးတော့ကျွန်တော်တို့ဒီဟာလေးကိုဒီ insert ကိုဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြလိုက်ပါโอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှတ်ပုံတင်နံပါတ်တွေကိုထည့်ပြီးသားဖြစ်သွားပြီပေါ့နော်ဒီမှာအပေါ်မှာဆိုဒီမှာဒီအကွက်မှာဆိုလို့ရှိရင်ကျွန်တော်တို့ no လို့ပြတ်ထားမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့က passport နဲ့လောက်ထားတာ passport အရင်ဟွာတွေမရှိတဲ့အတွက်ကျွန်တော်တို့ကအပေါ်ကဒီနိုင်ငံသားမှတ်ပုံတင်နေပေါ့နော်လောက်ထားတဲ့အတွက်အောက်မှာ no ပြနေပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီအောက်နားလေးက service ဆိုတဲ့နေရာလေးပေါ့နော်ဒီဟာလေးကိုဆောင်ရွက်လို့ဒီဝန်ဆောင်မှုပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒီမှာဆိုလို့ရှိရင်တော့ passport တန်တုံးနဲ့ပြောင်းဆုံးရှိမယ်ပြီးတော့ passport အသစ်လျှောက်ထားခြင်း passport အသစ်လျှောက်ခွင့်ခွင့်ပြုချက်ရရှိသူများပေါ့နော်အောက်မှာဆိုလို့ရှိရင်တော့certificate of identity လျှောက်ထားသူများပြီးတော့ထောက်ခံစာမျိုးရှိပါတယ်အခုကျွန်တော်တို့ကကြတော့ passport အသစ်လျှောက်မှာဖြစ်တဲ့အတွက်ဘာကိုရွေးရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ passport အသစ်လျှောက်ထားခြင်းပေါ့နော်ဒီဟာလေးကိုတစ်ချက်မှတ်ချက်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအောက်နားလေးမှာကျွန်တော်တို့ဖုန်းနံပါတ်ပေါ့နော်သူကဒီမှာမလေးရှားကိုဖြစ်တဲ့0060ကိုသူကပေးထားတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဖုန်းနံပါတ်ကိုတစ်ချက်ဖြည့်သွင်းပေးရမှာဖြစ်ပါတယ်โอเคဒီမှာကျွန်တော်တို့ email လေးစာပေါ့နော်ကျွန်တော် email လေးစာကရေးရှိတဲ့သူကရေးပေါ့နော်မရှိတဲ့သူတွေကြတော့ဒီတိုင်းထားလို့လည်းရပါတယ်ဒါပေမဲ့email လေးစာရေးတာပို့ပြီးအဆင်ပြေရပေါ့နော်အဲကြောင့် email လေးစာကိုမလုပ်တတ်သေးဘူးဆိုလို့ရှိရင်ကျွန်တော် email လို့နည်းဆိုတဲ့ဟာလေးကိုဗီဒီယိုတင်ပေးထားတာတခုရှိပါတယ်အဲ့ဒါလေးကိုတစ်ချက်ရင်သွားကြည့်ပေါ့နော်ကျွန်တော် email ကဒီမှာတစ်ချက်ကျွန်တော် email ကိုတစ်ခုကိုကျွန်တော်ထည့်ပေးလိုက်မယ်ပေါ့နော်
ပြီးတော့ခါကျွန်တော်ဒီမှာရှောက်ထားမိဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့အဲ့ဒီမှာကျွန်တော်တို့ကဒီနားလေးမှာပေါ့နော်အစောနာဖုန်းနံပါတ်ပေးထားတာဖြစ်တဲ့အတွက်ဒီနားလေးမှာကျွန်တော်တို့OTP ကိုဖုန်းနံပါတ်ထက်ကိုပို့ပေးပါလိမ့်မယ်အဲ့ဒီ6လုံးကိုကျွန်တော်ရိုက်ထည့်ပေးရမှာဖြစ်ပါတယ်နော်အဲ့ဒီမှာကျွန်တော်တို့ကိုနံပါတ်ကိုဒီလိုမျိုးရိုက်ထည့်ပေးလိုက်ပါပြီးတော့ခါကျွန်တော်တို့အောက်မှာပေးပို့မိဆိုတဲ့ဟာလေးပေါ့နော်အားလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ခုလိုမျိုး QR code ပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒီ QR code ကိုကျွန်တော်တို့ phone screenshot ရိုက်ထားလိုက်ပါနော်အဲ့လိုမျိုး phone screenshot ပြီးတော့တင်ထားမှာဖြစ်ပါတယ်အဲ့ဒါဘာလို့သိခိုင်းရလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရက်ချင်းသူတို့ကပေးလာတဲ့အချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာလေးနဲ့ကျွန်တော်တို့ဒီတန်ရုံသွားပြီးတော့ကျွန်တော်တို့ဒါလေးကိုသွားပြမှာပေါ့နော်အခုလက်ရှိကကြတော့ကျွန်တော်တို့ရက်ချင်းရလောဆယ်မပေးသေးဘူးပေါ့နော်အဲ့ဒါဘယ်လိုလာမလဲဆိုလို့ရှိရင်တော့ကျွန်တော်တို့အစောနာကျွန်တော်တို့ပေးလိုက်တဲ့ email လေးစာထဲကိုကျွန်တော်တို့ရက်ချင်းဘယ်တော့လာရမယ်ဆိုတဲ့ဟာပေါ့နော်တန်ရုံကိုဘယ်တော့လာရမယ်ဆိုတဲ့ဟာလေးကိုemail ပေးပို့ထားသူတွေဆိုလို့ရှိရင်တော့ email ထဲကနေလာနိုင်တယ်လို့ကျွန်တော်ဖုန်းနံပါတ်လည်းပေးထားဖြစ်တဲ့အတွက်ဖုန်းနံပါတ်ထက်ကိုလည်း message လေးနဲ့ပို့နိုင်ပါတယ်အဲ့ဒါကြီးရချင်းဝင်ကြတော့ကျွန်တော်တို့ဘယ်တော့တစ်လကြာမလားနှစ်လကြာမလားအဲ့ဒါတော့ကျွန်တော်လည်းမသိပါဘူးเนาะအဲ့ဒါကတခါကိုပို့ပြီးတာနဲ့တစ်ခါပို့ဆရာမလို့ပါဘူးเนาะသူကအဲ့ဒါလေးကိုစောက်ပြီးတော့ကျွန်တော်တို့ကသူတို့ရဲ့ရချင်းကိုဘယ်တော့ဘယ်နှစ်ရက်နေချင်းရဲဆိုတဲ့ဟာလေးကိုကျွန်တော်ကစောင့်ကြည့်ရုံပါဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ဒီအောက်နာလေးက80သွားပြီဆိုတော့တစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာယုံကိစ္စနဲ့ပတ်သက်တဲ့ဟာတွေပေါ့နော်အားတွေကိုကျွန်တော်တို့ဒီမှာသူလိုအပ်တဲ့ဟာတွေအဲ့ဒါတွေကိုစာဖတ်ပြီးတော့နားလည်မယ်ထင်ပါတယ်เนาะအဓိကတော့ကျွန်တော်ခုလိုပြောပြသွားတာကတော့ဘယ်လိုနေရာတွေဘယ်လိုသွားဝင်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးထားတာပဲဖြစ်ပါတယ်เนาะဒါဆိုအကုန်လုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါဆိုလို့ရှိရင်တော့ခုကအောက်နားလေးကပြင်မဆမျက်နှာတို့ပြန်သွားမျိုးဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါကဒါဆိုလို့ရှိရင်တော့ဆောနာကျွန်တော်ပထမရှေ့ဆက်ဆမျက်နှာပေါ့နော်အဲ့ထဲကိုကျွန်တော်ရောက်သွားပါပြီကျွန်တော်ကဆောနာက Gmail ပေးတာဖြစ်တဲ့အတွက်email လေးစာပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ email လေးစာကြလာတယ်ပေါ့နော်ဒီနေရာလေးဒီပုံစံနဲ့ပေါ်တယ်အဲ့ဒါတစ်ချက်ထောက်လိုက်ပါတကယ်လို့ဆောနာကကျွန်တော် QR code ကို screenshot ရိုက်ခိုက်ထားတဲ့ဟာတကယ်လို့ကိုကဖြတ်မိတာပဲဖြစ်ဖြစ်ခု delete တူဟာနဲ့တူ delete လုပ်သွားတာပဲပျောက်သွားတာပဲဖြစ်ဖြစ်နော်အဲ့ဒါကျွန်တော်တို့ဘယ်နေရာမှာပြန်ပြီးသွားရှာလို့ရလဲဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီနေရာလေးပေါ့နော်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာစာဖတ်မယ်ဆိုလို့ရှိရင်တော့မြန်မာလိုကိုလုံးရေးထားပါရနော်စာကောင်းဖတ်မယ်ဆိုလို့ရှိရင်တော့ကိုလုံးစင်ပြပါအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့အစောနာကကျွန်တော်တို့ QR code ပေါ့နော်အဲ့ဒါ QR code ပြန်ပြီးပေါ်လာပါလိမ့်မယ်ဒီမှာခဏလေးကြုံရဝင်နေလို့ခဏလေးဆောင်းပေးလိုက်ပါနော်ဟုတ်ကဲ့ဒီမှာ QR ကိုပြန်ပေါ်လာပြီဒီမှာတကယ်အဲ့ဒါကြတော့တကယ်လို့များကို market ရှိတော့ဗောနော်ဟိုဖက်ကကိုscreenshot ရိုက်ထားတဲ့ဟာပျောက်သွားခဲ့လို့ရှိရင်เนาะအဲ့လိုမျိုးသွားကြည့်လို့ရပါတယ်လို့เนาะအခုကဒီဟာကကျွန်တော်Gmail ထဲကကျွန်တော်ပေးထားတဲ့ Gmail ပေါ့နော်အားလေးကျွန်တော်ဒီမှာတစ်ချက်ပြမယ်เนาะဒီလိုလေးကျွန်တော်ဒီမှာဒီဟာလေးပေါ့နော်ကျွန်တော် Gmail တို့တန်ရောနဲ့ပို့ပေးလာတဲ့ Gmail လေးပဲဖြစ်ပါတယ်ဒါလေးကိုနော်အဲ့ဒါလေးကိုကျွန်တော်တို့က star လေးပြပြီးတော့ကိုကြိုက်တဲ့ချိန်ပြင်ပြီးတော့ဝင်ပြီးတော့ကြည့်လို့ရတယ်ပေါ့နော်သူတို့အဲ့ဒီမှာသူတို့ရဲ့ချိန်ပေးမပေးဆိုတဲ့ဟာလေးကိုကျွန်တော်တို့ကရက်တိုင်းလို့စစ်ဆေးလို့ရှင်းပို့ပြီးဆင်ပြေတာပေါ့နော်ကျွန်တော်တို့ Gmail ပဲဖြစ်ဖြစ်ဖုန်း message တွေပဲဖြစ်ဖြစ်အားလေးကိုပုံမှန်စစ်ဆေးပေးမယ်ဆိုလို့ရှိရင်သူတို့ရချင်းဘရောပေးလဲဆိုတဲ့ဟာလေးကိုသူတို့ကဖုန်းနံပါတ်နဲ့ပဲဖြစ်ဖြစ်ဒီ Gmail နဲ့ပဲဖြစ်ဖြစ်သူတို့ဆက်သွယ်လာမှာပဲဖြစ်ပါတယ်เนาะအဲ့ဒါစာတူလေးသူတို့ပို့ထားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะဒီကျွန်တော်ဒီမလေးရှားမှာနေတဲ့ညီအကိုတွေအားလုံးဒီ online ပွားနဲ့ဘလို့ဒီ passport စာအုပ်ကိုရချင်း passport စာအုပ်လုပ်ဖို့အတွက်ရချင်းဘလို့ယူရမယ်ဆိုတဲ့ဟာလေးကိုနားလည်မယ်လို့မျှော်လင့်ပါတယ်เนาะဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ